ဒီကိဝံကိုဒီကနေ့တော့မဟာပฏิပဋ္ဌာန်သံဃာ့ဆိုတာကိုအဘောပေါအောင်ရှင်းပြမဟာတฏิပဋ္ဌာန်သံဃာ့ဆိုတာဘုရားဟောသည်ဖြစ်စီဘုရားမဟောသည်ဖြစ်စီပေါ့သူအများကတော့ဘုရားဟောတယ်လို့ယူဆပြီးတော့မဟာတฏิပဋ္ဌာန်သံဃာ့ကိုဖတ်ပြီးတော့အဲ့ဒါမျိုးလုံးမှိတ်တယ်ကမ္မထမ်းလူကြီးလုံနေကြအဲ့တော့ဒီမှာတတိပ္ပဏ္ဏတုတ်ကိုပဲအကူကပြပြီးတော့အဲ့ဒီကမ္မထမ်းလူကြီးလုံတယ်လို့ဖြစ်နေတာကမ္မာတတိပ္ပဏ္ဏတုတ်မှာကမ္မထမ်းလုံပါလို့ပြောသလားဆိုတော့အဲ့ဒီလိုမပါဘူးကိုချင်းကကျွန်တော်ပြောပြရုပ်ကိုရုပ်ပေါင်းနိုင်ရှုပါဝိရဏကိုဝိရဏအပေါင်းနိုင်ရှုပါတဲ့တင်စိတ်ကိုစိတ်ပေါင်းနိုင်ရှုပါတဲ့သဘောတရားကိုသဘောတရားအပေါင်းနိုင်ရှုပါတဲ့အဲ့လိုပါအဲ့လိုပါတဲ့ခါကျတော့ရှုပါဆိုတဲ့စကားကမျက်လုံးနဲ့ကြည့်ခိုင်းတာမျက်လုံးကလွဲလို့နားကိစ္စမဟုတ်ဘူးနှာခေါင်းကိစ္စမဟုတ်ဘူးရှားကိစ္စမဟုတ်ဘူးကာယကိုယ်ကိစ္စမဟုတ်ဘူးမနောဆိုတဲ့စိတ်ကိစ္စမဟုတ်ဘူးအဲ့ဒါလေးကျွန်တော်တို့ရှင်းရှင်းလင်းလင်းသဘောပေါက်မှခီးရောက်သဘောမပေါက်ရင်ခီးမရောက်ဘူးကိုသေးဝင်သဘောမပေါက်တဲ့အခါကျတော့လမ်းမရောက်တဲ့အခါကျတော့အဲ့ဒီလမ်းဟာခီးမပေါက်တော့ခြာလဘလည်နေတာအဲ့တော့ခြာလဘမလည်ရည်ကအဓိကအဲ့တော့ဒီနေ့မှာအဓိပ္ပာယ်တစ်မျိုးကအ내တစ်မျိုးကဘာထွက်လာလဲဆိုတော့မတိပဲရမ်းမလုံနဲ့ဆိုတဲ့စကားလုံးသိပြီးမှလုံးတိုက်စကားလုံးအဲ့ဒါကိုထွန်းဝင်းတို့သဘောပေါက်အောင်ကျွန်တော်ပြောပြဘုရားလိုင်းမှာကတော့မတိပဲနဲ့ရမ်းမလုပ်ရဘူးညီစမ်းခရမ်းပြူတွေလည်းမလုပ်ရဘူးတိပြီးမှလုပ်ရတိပြီးမှလုပ်တယ်တိပြီးမှပြောတယ်တိပြီးမှကြံစီတယ်အဲမတိပဲမလုပ်နဲ့မတိပဲမပြောနဲ့မတိပဲမကြံစီနဲ့ဘာဖြစ်လို့လဲဆိုတော့ဒီလိုရမတိပဲလုပ်တာကအကျိုးပြည့်စုံတယ်မတိပဲပြောတာတွေကလည်းအကျိုးပြစီတယ်မတိပဲကြံစည်နေတာကြီးလည်းအတိတ်ပဲမဲ့အလားတအချင်းကြီးဖြစ်တယ်သူဘာနဲ့ကြုံမလဲအကျိုးမဲ့တာနဲ့ကြုံမယ်ဒုက္ခနဲ့ကြုံမယ်အလားတဖြစ်တာနဲ့ကြုံမယ်အချင်းကြီးဖြစ်တာနဲ့ကြုံမယ်ဒါကြောင့်မလို့ဗုဒ္ဓသာသနာမှာမြေစမ်းခရမ်းပြိုးတဲ့ဤလူစဉ်းစားပြီးလောက်ရတဲ့ဤလူမတိပဲပေါ့နော်မတိပဲနဲ့စဉ်းစားပြီးလုပ်နေရတဲ့ဤလူအဲ့ဒါမရှိအဲ့ဒါမရှိသိပြီးမှလုပ်ရတာတက်တာတာပေါ့ဒီချိုးဝင်သိပြီးမှလုပ်တော့တက်တာတာပေါ့အဲ့ဒါဘာလဲဆိုတော့ဒီအ내ကိုဘာပြောကြင်တာလဲဆိုတော့ပြောလို့တဲ့အ내ပေါ့အဲ့ဒီမဟာတฏิပဒံတုတ်ကိုမတိပဲနဲ့ရမ်းပြီးတော့မလုပ်ကြပါနဲ့လို့ပြောကြတယ်ဖျားဟောပါတယ်ဆိုတော့မဟာတฏิပဒံ3ဆိုတာနည်းနည်းနားလည်အောင်ကျွန်တော်ရှင်းပြမယ်မဟာနဲ့တฏิနဲ့တွဲထားတယ်ပေါ့ကိုထေဝင်အဲ့ဒီမဟာနဲ့တฏิနဲ့ဘာလို့တွဲရလဲဆိုတော့ဓမ္မရေးရမှာဖြစ်တဲ့အတွက်ခยีပေါက်စီခြင်းလို့မဟာဆိုတဲ့စကားနဲ့တฏิဆိုတဲ့စကားနဲ့တွဲရတယ်အဲ့ဒါဘာဖြစ်လဲဆိုတော့တฏิဆိုတာကလောကီမှာရှိတဲ့အသုံးနှုံးဖြစ်တဲ့တတိလည်းရှိတယ်ကုထင်ဝင်လောကီနဲ့မဆိုင်တဲ့လောကုတ္တရာအသုံးနှုံးတတိဆိုရှိဒါဆိုကုထင်ဝင်သဘောပေါက်မှာလောကီတတိဥမာလောကီတတိဆိုတာကဥမာသွားကြရှိတယ်ပေါ့ကုထင်ဝင်မနေ့ဖန်မနေ့လေးနိုင်တို့မှာသွားကြရှိတယ်ပေါ့ဥမာယထာနဲ့သွားကြရှိတယ်သို့မဟုတ်ကားနဲ့သွားကြရှိတယ်ပေါ့ခยีတခုတွားကြရှိတယ်ပေါ့အဲ့ဒါလောကီတတိအဲသူက၃နိုင်တို့လေက
နိုးอ่ะ3နိုင်တို့อ่ะနိုးပြီးတော့มาတတိယအဲ့ဒီမှာ4နိုင်ထိုးတဲ့အခါကျတော့တွားတာပေါ့အဲ့ဒီတတိယဟာလောကမှာအသုံးဝင်တာပေါ့အကယ်၍လောကရဲ့တတိအဲ့ဒါနေတယ်ဆိုရင်တော့မတတိမရဘူးဆိုရင်အဲ့ဒါ तू က9နိုင်6နိုင်မှနိုးမှာအဲ9နိုင်6နိုင်နိုးတဲ့ခါကျတော့ခီးသွားလို့မရဘူးပေါ့ကိုထေဝင်ဒါလော့ဘီမှာပျက်စီးတာပေါ့ဘာမို့ရင်လဲလော့ဘီမှာအလားတာဖြစ်သွားတာပေါ့ဒါကြောင့်မို့လို့လော့ဘီမှာလည်းလော့ဘီတတိဟာစံပိုးရှိတယ်အဲ့ဒီတတိကျတော့ရိုးရိုးတတိပဲတုံးတာမဟာမတက်ရဘူးမဟာဆိုတဲ့စကားကပါဠိစကားမကရစကားဖြစ်ရင်လည်းဖြစ်မှာပေါ့အဲ့ဒီမဟာဆိုတဲ့စကားတက်လိုက်တဲ့တပင်းနဲ့တည်းလောဘီတတိမဟုတ်တော့ဘူးပေါ့လောကုတ္တရာတတိပေါ့ဒါကြောင့်မို့သူကမဟာဆိုတဲ့เนาะဒီဓမ္မရေးရမှာအမတန်ကိုလိုအပ်တဲ့အမတန်ကြီးကျယ်တဲ့အမဒမုံမြတ်တဲ့တတိလို့တုံသွားတာအဲ့တတိကဘာလဲလို့ပြောရင်လဲဆိုတော့သစ္စာ၄ပါးထဲမှာပါတဲ့ဒုက္ခဆိုတဲ့ရုပ်ကိုတွေ့စီခြင်းပါအဲ့ဒီရုပ်မျိုးကိုရုပ်ကိုရုပ်ပေါင်းနိုင်ရှုဟာဆိုတဲ့စကားကိုပြောတာသစ္စာ၄ပါးမှာအသုံးဝင်တဲ့ရုပ်ကိုပြောတာသစ္စာ၄ပါးနဲ့မှာအသုံးမဝင်တဲ့ဒါပါဆိုဒီဟိုပြီးကတဘာဝရုပ်တွေကိုပြောတာမျိုးမဟုတ်ဘူးခုတည်းဝဲဒီဟိုပြီးကဖွင့်ဆိုတဲ့ရုပ်28ပါးဆိုတာကတဘာဝရုပ်တွေကိုပြောတာအဲ့ဒီရုပ်ဆိုတာကသူတို့မှာဘယ်လိုသိပြီးတော့ဘာဝရုပ်တို့နော်လိန်ရုပ်တို့ဘယ်လိုဖွင့်ဆိုလဲတော့သူတို့အ ਨੇ ကပြေးမထားတော့မသိဘူးဟုတ်ကိစ္စနေရာတော့မှာဖွင့်ဆိုထားတဲ့ရုပ်ဆိုတာရှိတယ်ကိုထင်ဟိုအကြောင်းနဲ့အကျိုးနဲ့ဖြစ်တဲ့ရုပ်အဲ့ဒါလဲသဘာဝရုပ်တွေကိုပြောတာအဲ့ဒါကိစ္စနေရာတော့ကရုပ်ကသဘာဝရုပ်တွေကိုပြောတာကျွန်တော်ပြောပြအပူရောက်ဖောက်ပြန်တဲ့ရုပ်တွေရှိတယ်တဲ့အအေးကြောင့်ဖောက်ပြန်တဲ့ရုပ်တွေရှိတယ်တဲ့တူတူချုပ်ချုပ်ပြောရရင်ပေါ့ဗျာမဲ့ချင်းနေလေပူကြောင့်ဖောက်ပြန်တဲ့ရုပ်တွေရှိရဲ့အဲ့ဒါ तू ကအကြောင်းပြထားတာကအပူကိုအကြောင်းပြတယ်အေးကိုအကြောင်းပြတယ်မဲ့ချင်းနေလေပူတို့ကိုအကြောင်းပြထားတယ်အဲ့ဒီအကြောင်းနေကြောင့်ရုပ်ဆိုတာဖြစ်ပေါ်တယ်အဲ့ဒါ तू ကလည်းတဘာဝရဲ့ရုပ်ကိုပြောတာဒါနဲ့ तू ကအကြောင်းနဲ့အကျိုးပါတယ်ပေါ့ကိုသေးဝင်လေအဲ့ဒါလေးကျွန်တော်ရှင်းပြအမလူတယောက်ဟာနေပူတဲ့ကိုတော်တော်ခီးသွားတဲ့လူပေါ့တော်တော်ခီးသွားတဲ့လူကြတော့နေပူလောင်ပြီးတော့နေပူလောင်တဲ့ရုပ်ကအဲ့ဒီနေပူတဲ့သွားနဲ့ခီးတယ်မှာမျက်နှာမှာပေါ်တာပေါ့ကိုထေဝင်အဲ့ဒါဘာကြောင့်ဖြစ်တယ်လို့သူတို့ပြောတဲ့အခါကျတော့နေကြောက်အပူကြောက်ဖောက်ပြန်တယ်အဲ့နေပူလောင်တာကိုပြောအဘောကျွန်တော်တို့စက်ကူကိုမိရှို့ကြည့်ကိုထေဝင်ကြီးစက်ကူကိုမိရှို့လိုက်တဲ့အခါကျတော့အဲ့ဒီစက်ကူကစက်ကူအတိုင်းတိုင်းမနေဘူးပေါ့မိလောင်တော့မိကြောက်ပြာဆိုပြီးတော့ဖောက်ပြန်ပြီးတော့ပြောင်းလဲသွားတာပေါ့အဲ့ဒီပြာဖြစ်ပြောင်းလဲသွားတဲ့သဘောကိုရူပါလို့သုံးတယ်အဲ့ဒါဓမ္မရေးရမှာအလုံးမဝင်ဘူးပေါ့ဓမ္မရေးရမှာအသုံးဝင်တဲ့ရုပ်ကြတော့ဥမာအဖိုးတန်တဲ့ပိုက်ဆံပေါ့ဗျာခုနဆက်ကူနော်အခုပိုက်ဆံငွေဆက်ကူအခုမှတော့တထောင်တန်းအကြီးဆုံးကူဗျအဲ့ဒီတထောင်တန်းမီးလောင်သွားမယ်ဆိုရင်နှမျောတယ်ဆိုတဲ့တရားပေါ်လာအဲ့ဒီနှမျောတယ်ဆိုတဲ့တရားပေါ်လာမှဓမ္မဖြစ်တာအဲ့ဒါငွေဆက်ကွက်လည်းတထောင်တန်းမီးလောင်တဲ့အကြောင်းတရားကြောင့်ငွေဆက်ကူဆိုပျောက်သွားတာပြာဖြစ်ပျောက်သွားတာ
အဲ့ဒါကိုငိုးတထောင်ကိုတန်မှုထားတဲ့မျက်လုံးကမြင်တဲ့အခါကျတော့ပိုင်ရှင်ပေါ့ဗျာငိုးတထောင်ပိုင်ငိုးတထောင်တန်ပိုင်နဲ့ပိုင်ရှင်ကသူ့ရဲ့မျက်လုံးကကာမဂုဏ်ကိုမစွန့်ပယ်သေးတဲ့မျက်လုံးဖြစ်တဲ့အခါကျတော့သက္ကုံသပတိစ္ဆရူပိစ္ဆဥပ္ပစ္စတိသက္ကုဝိညာဏံတိဏ္ဏတိင္တိဖသောဖတပစ္ဆဝရဏဆိုပြီးတော့မျက်စီမှာလာပြီးတော့တရားဓမ္မစက်ကပဝတ္တနာတွေလာပေါ်တာပေါ့ကိုထေဝင်။ဘာတရားလဲ။နှမျောတယ်ဆိုရယ်တရားပေါ်လာတာ။စုတ်တတတနဲ့ဖြစ်မှဖြစ်ရလေခြင်း။သုံးရမယ့်တထုံတယ်မသုံးလိုက်ရဘူးလေ။အဲ့တော့နှမျောတာပေါ့ကိုထေဝင်နဲ့အဲ့ဒါကတရားဝင်တဲ့ယုတ်ဓမ္မဖြစ်တဲ့ယုတ်ခုနစက်ကူမိလောင်တာကဓမ္မဖြစ်တာမဟုတ်ဘူးသွားသူတဘာဝပေါ့မိနဲ့တွေ့ရင်စက်ကူလောင်သွားတာတဘာဝတော့ဒီတထောင်တန်းမှာရောမိနဲ့တွေ့တဲ့အခါတဘာဝအတိုင်းပဲလောင်တာမဟုတ်ဘူးလားအဲ့တဘာဝအတိုင်းလောင်တာဟာသို့တော်လေအဲ့ဒီတဘာဝလောင်တဲ့အထဲမှာတထောင်တန်းပိုင်တဲ့ပုံကနှမျောသွားတာပြောပြတာမိနဲ့တွေ့ရင်တော့ဆက်ကူပဲဖြစ်ဖြစ်ငွေဆက်ကူပဲဖြစ်ဖြစ်လောင်မှာပေါ့လောင်စရာကြီးမှန်သမျှလောင်မှာပေါ့အဲ့ဒီထဲမှာဓမ္မဖြစ်တဲ့ယုံမျိုးကိုသိဖို့ကျွန်တော်ပြောပြတာအဲ့ဒီယုံမျိုးမှခုနမဟာတတိပဋ္ဌာန်ကစောင့်ရှောက်လို့ရမှာသက်ဘူးမီလောင်လို့မဟာတတိပဋ္ဌာန်နဲ့မဆိုင်ဘူးပေါ့ကိုထေဝင်တထောင်တန်လောင်လိုက်တဲ့အခါကျတော့မဟာတတိပဋ္ဌာန်နဲ့ဆိုင်လာပြီပေါ့အဲ့ဒါလေးပြောချင်လို့မဟာဆိုတာကဓမ္မရေးရမှာအမွန်မြတ်ဆုံးပြောတာအတိအဲမွန်မြတ်တဲ့တတိလို့ပြောတာပဋ္ဌာန်တိယာမိယာဟုပြမဟာတတိရှိတဲ့နေရာမဟာတတိရှိတဲ့နေရာဆိုတာကမျက်စိနားနှာခေါင်းရှာကိုယ်မနှောပေါ်ကိုထေဝင်အဲ့ဒါပဋ္ဌာန်တည်ရှိတဲ့နေရာကိုပြမဟာတတိတည်ရှိတဲ့နေရာမှာပြတည်ရှိတဲ့နေပေါ့အဲကျွန်တော်တို့ပုရုဇဉ်လူသားမှာတော့ခုနတရားနဲ့တရားကိုမသိနားမလဲတဲ့เนาะလူဒိဋ္ဌိတဲ့မှာအဲနှင်းမျောနေမယ်ကာမဂုဏ်မှာနှင်းမျောနေမယ်မာနတွေမှာနှင်းမျောနေမယ်ဆိုရင်တော့ဒါသူသိတာပေါ့မဟာတတိဆိုတာကကျင်စဲပုဂ္ဂိုလ်တွေမှာပေါ်လာတာကိုပြောပြတာဒိဋ္ဌိတွေကိုညှင်းဝေလာပြီပေါ့ကာမဂုဏ်တွေကိုညှင်းဝေလာပြီပေါ့မာနတရားတွေကိုညှင်းဝေလာပြီပေါ့အဲ့ဒီညှင်းဝေစိတ်ပေါ်လာတဲ့ပေခတ်ပုဂ္ဂိုလ်မှာမဟာတတိဆိုတာပေါ်လာတာအဲပုရိသေမှာမပေါ်ပေခပုဂ္ဂိုလ်မှာပေါ်လာအဲပေါ်လာတဲ့အခါမှာသူ့ရဲ့နေရာဌာနကမျက်စိနားနှာခေါင်းရှာကိုယ်မနှောအဲ့ဒီမှာတည်ရအဲ့ဒါကြောင့်မလို့သူကမဟာတတိပဋ္ဌာနာလို့ပြောသွားတာအဲ့ဒါကိုတချို့ကအခုကျွန်တော်ပြောသလိုမသိတော့လှမ်းရင်လှမ်းတယ်မှချွတ်ရင်ချွတ်တယ်မှကြွရင်ကြွတယ်မှလှမ်းရင်လှမ်းတယ်မှချွတ်ရင်ချွတ်တယ်မှပိန်ရင်ပိန်တယ်မှဖောင်းရင်ဖောင်းတယ်မှပေါ့အဲ့ဒီလိုင်းတွေကိုဝင်သွားကြမဟာတတိပ္ပံတုတ်ကိုဖတ်ပြီးတော့ဝင်တာနော်အဲ့တချို့ကြတယ်လေမိမိ32ကုဋာသာကြီးကိုအာဒါလူမဟုတ်ဘူးယောက်ျားမဟုတ်ဘူးမိန်းမမဟုတ်ဘူးယောက်လူဆိုတာမရှိဘူးယောက်ျားဆိုတာမရှိဘူးမိန်းမဆိုတာမရှိဘူးဘာမှမရှိဘူးရှိနေရုပ်နဲ့နာမ်ပဲရှိတယ်ဆိုတော့အဲ့ဒီရုပ်နဲ့နာမ်ဆိုတော့ဟောရတာတစ်မျိုးကိုပဲအဲ့ဒါစူးစိုက်ပြီးကြည့်ရမယ်လို့ယူဆပြီးတော့ဖြစ်တယ်အာဖြစ်တာတွေပြက်တယ်အာပြက်ပြီးတခါထဖြစ်တယ်အာဖြစ်တာတွေတခါထပြက်တယ်အဲ့ဒါဖြစ်ပြက်ဘောကိုထင်ဝင်အဲ့ဒါကိုအာယုဏမိတ်တင်နဲ့ရှုကြတာကြီးရယ်အဲ့အာယုဏမိတ်နဲ့ခုနမရှုဘဲနဲ့လက်တွေခြေတော့ကိုကြွရင်ကြွတယ်မှလှမ်းရင်လှမ်းတယ်မှချရင်ချတယ်မှပိန်ရင်ပိန်တယ်မှဖောင်းရင်ဖောင်းတယ်မှဆိုတာကတော့မဟာစီလိုင်းပေါ့မဟာစီလိုင်းပေါ့
အခုငါဖြည့်ပြီးပြည့်နေတယ်လို့အာယုန်နမိတ်နဲ့ရှုနေတဲ့ line ကြတော့မိုးကုတ်ပေါ့မိုးကုတ်ဖုံးကြီးရဲ့ line ကျွန်တော်ပြောချင်တာကဒီမဟာတတိပဒံတုတ်ကိုမိုးကုတ်လည်းဖတ်မာစီလည်းဖတ်ပြီးတော့ဒီမှာအယူလွဲတာကိုသိစီခြင်းလို့ပြောပြမိုးကုတ်ကိုပုတ်ခတ်ဖို့မဟုတ်မာစီကိုပုတ်ခတ်ဖို့မဟုတ်သူ့ဖြစ်စဉ်အတိုင်းသဘောပေါက်ဖို့ပြောပြအဲ့ဒီမှာမိုးကုတ်ဖုံးကြီးနဲ့မာစီဖုံးကြီးမဟာတတိပဌံတုတ်ကိုအတူတူဖတ်တာမဟာတတိပဌံတုတ်ကအဆိုမင်းကရုပ်ကိုရုပ်အပေါင်းနဲ့ယူဝေဒနာကိုဝေဒနာအပေါင်း၌ရှုစိတ်ကိုစိတ်အပေါင်း၌ရှုသဘောတရားကိုသဘောတရားအပေါင်း၌ရှုလို့ပြောတာအဲ့ဒါမိုးကိုဖတ်လဲအဲ့ဒီတိုင်းပဲမာစီဖတ်လဲအဲ့ဒီတိုင်းပဲကျွန်တော်ဖတ်လဲအဲ့ဒီတိုင်းပဲဥသေးဝင်းဖတ်ကြည့်လဲအဲ့ဒီအတိုင်းပဲအဲ့ဒါလေဒီဘုန်းကြီးဖတ်လဲအဲ့ဒီအတိုင်းပဲကျောင်းမဘုန်းကြီးဖတ်လဲအဲ့ဒီအတိုင်းပဲကြိုက်တဲ့ပုံကူတွေဖတ်သူမဟာတတိပဒံတုတ်မှာဆိုထားတဲ့အဆိုမင်းကခုနကျွန်တော်ပြောလို့အတိုင်းအဲ့ဒီအတိုင်းတိုင်းဖတ်နေပြီးတော့မပြုတ်လို့လေဒီဖုံးကြီးရယ်သူ့တပည့်ကြောင်မန်းဖုံးကြီးရယ်ဝေဘူးဖုံးကြီးရယ်မာစီဖုံးကြီးရယ်မိုးကုတ်ဖုံးကြီးရယ်စွန်းလုံးဖုံးကြီးရယ်တယင်းကူဖုံးကြီးရယ်အခြားသောအခြားသောကမ္မထံသမားအားလုံးနေရမပြုတ်လို့မူတွေကွဲကုန်ကြတာပဲမူရိယဘာဖြစ်လို့ကိုးကြအဲ့ဒါပါလဲဆိုကြံစီဘူးနဲ့တွေးတော်တယ်ကြံဆတယ်ဟိုလိုများပြောတာလားဒီလိုများပြောတာလားဟိုနီးနဲ့ပြောတာလားဒီနီးနဲ့ပြောတာလားဆိုပြီးတော့ကြံဆကြတာကြံဆတဲ့အတိုင်းကြံစီတဲ့အတိုင်းသဘောပေါက်တဲ့အတိုင်းရှောက်ပြီးတော့မျက်လုံးမှိတ်တယ်မနှောနဲ့ဓမ္မယုံနေနဲ့တိုက်တာမှမဟာတတိပဒံတုတ်ကိုကျင့်တယ်လို့အယူလွဲကုန်ကြတာမနှောနဲ့ဓမ္မယုနဲ့တိုက်တာကိုမဟာတတိပဒံတရားအတိုင်းကျင့်တယ်လို့အယူလွဲတာဒါပေမဲ့မနှောနဲ့ဓမ္မယုနဲ့တိုက်ပြမနန်းစပဋိစ္စဓမေစဥပ္ပစ္စတိမနောဝိညာဏံတိဏံတိဏ္တိဖတ်တော်ဖတ်တပစ္စယဝေဒနာအဲ့ဒီတိုင်းအဲ့ဒါလေဒီဖုံးကြီးမျက်လုံးမှိတ်တယ်သူ့မနှောနဲ့ဓမ္မယုံကအဲ့ဒီတိုင်းတိုက်တာဒါပေမဲ့အဲ့ဒီတရားအဲ့ဒီတိုင်းဖြစ်သွားတယ်လို့အဲ့ဒီလေဒီမသိတယ်လို့ကြံတဲ့ကမ္မထမျက်လုံးမှိတ်တဲ့ပုဂ္ဂိုလ်အလုံးမသိဘူးအဲ့ဒါလေးတွေခြားနာလို့ခြားနာတာလေးတွေသိစီခြင်းလို့ကိုသေးဝင်းကိုကျွန်တော်ရှင်းပြကိုသေးဝင်းလည်းညာရှိသူပဲညာရှိသူဆိုတော့နားလေဘူးကြိုးစားပေါ့ကိုသေးဝင်းလဲမာစီမှာကျင့်နေတယ်ပြောတယ်လေအဲမောင်တောင်ရှင်တို့ကတော့မိုးပုံမှာကျင့်နေပြောတယ်လေကျင့်မှာကျင့်တာကခုနကကျွန်တော်ပြောတယ်လို့ပေါ့ရန်တန်းတော့မလောက်ကြနဲ့ကိုသေးဝင်းရဲ့နော်မောင်တောင်ရှင်တို့ရဲ့ရန်တန်းတော့မလောက်ကြနောက်တစ်ခုပြောမယ်ကိုဆရာပြောอยู่မျှနဲ့ဟုတ်လာပြီဆိုပြီးတော့လဲမလောက်လीနဲ့အိုးကိုတန်းရှင်တို့ကိုသေးဝင်းတို့ကိုဆရာကပြောလို့ဟုတ်ပြီမှန်ပြီဆိုလို့လဲမလုပ်လည်နဲ့အိုးကိုသေးဝင်းနဲ့ကိုတန်းရှင်ဟာကျန်းကြီးကျန်းကင်နဲ့ကဗိဇ္ဇကကျန်းကဒီလိုဆိုထားလို့လောက်ပါတယ်ဆိုလို့ညနေလဲမလုပ်လည်နဲ့အိုးကိုသေးဝင်းကိုတန်းရှင်ဒါကျွန်တော်စာနာလို့ပြောပြဘာဖြစ်လို့လဲဆိုတော့လိုရာခီးမရောက်ဘူးပင်မယုံအလုတ်ဒီလုံနေကြအဲ့ဒါသူ့ရဲ့ပါဠိမှာကမနှောနဲ့ဓမ္မယုံကိုတိုက်ပြီးလုံးလို့မပေါင်းမျက်လုံးမှိတ်ခြင်းလို့မပေါင်းအဲ့ဒါလေးကိုထေးဝင်းနဲ့ကိုသားရှင်တို့သဘောပေါက်ဖို့ကျွန်တော်ပြောပြထပ်ပြောမယ်နော်မဟာတတိပဒံ3ဆိုတာကမျက်လုံးမှိတ်ပြီးခြင်းလို့အဲ့ဒါမပေါင်းအာယုန်နမိတ်တွေကိုလောက်ယူလို့အဲ့ဒါမပါဘူးသမထဖြစ်အောင်လောက်ယူလို့အဲ့ဒီစကားလည်းမပါဘူးနော်ကိုထွင်းစဉ်းစားကြည့်လေရုပ်ကိုရုပ်ပေါင်းနဲ့ရှုရဝေဒနာကိုဝေဒနာပေါင်းနဲ့ရှုရ
ိတ်ကိုစိတ်အပေါင်းနဲ့ရှုပါသဘောတရားကိုသဘောတရားအပေါင်းနဲ့ရှုအဲ့ဒါပဲပါတယ်အဲ့ဒါပဲပါတဲ့အတွေ့ခုနကကိုထေဝင်းတို့ကိုသန်းစင်တို့ထင်ထားတဲ့အတိုင်းညလုံးမှိတ်ပါညလုံးမှိတ်ပြီးကျင့်ပါတမထလှုပ်ပါအာနာတိပြားမှာဝင်လေထွက်လေမှတ်ပါဆိုရဲဆိုတာတလုံးမှမပါတာကိုထေဝင်းမပါတာအဲ့ဒါမြည်စမ်းခရပြိုးတဲ့လုံနီးလောက်ဟာနေနဲ့လောက်ကြတဲ့အခါကျတော့ဖယားဟောတဲ့မှာမပါတဲ့နှာတိပြားမှာဝင်လေထွက်လေမှတ်ပါထိုင်မှာကမထန်ထိုင်မှာမျိုးလုံးမှိတ်ပါအာတင်မလင်ကဘလို့ခွေပါလက်ကဘလို့ထားပါဗောကိုထေဝင်းဟုတ်တယ်မလားအဲ့ဒီစကားတွေအဲ့ဒီမဟာတတိပဒံသုံးမှာတလုံးမှမပါဘူးကိုထေဝင်းတိတိချာချာကြည်ညာနာလောက်ကြကျွန်တော်ဒါစာနာလို့မြစ်တယ်ပြောပြလေဒီဖုံးကြီးကိုရှုံချဖို့မဟုတ်ဘူး။မြောက်ပင်ပြောဖို့လည်းမဟုတ်ဘူး။ကြောင်မဖုံးကြီးကိုလည်းရှုံချဖို့မဟုတ်။မြောက်ပင်ပြောဖို့မဟုတ်။ကျွန်တော်တို့ပြောနေတာကရှုံချဖို့မြောက်ပင်ပြောဖို့မပါဘူး။သူတို့ဖြစ်တဲ့အတိုင်းတိုင်းပြောပြီးတော့နစ်နာမနစ်နာကိုဝေဖန်ကြည့်ဖို့ပြောပြတာ။ဝေဖန်ကြည့်ဖို့ပြောပြတာ။ခရီးရောက်မရောက်ကိုစဉ်းစားဖို့ပြောပြတာ။အဲ့ဒါကျွန်တော်ပဏာမခံပြီးတော့ခင်ဗျားတို့ရှင်းပြအဲ့ဒါမဟာတတိပဒံတုတ်မှာဆိုထားတာကရုပ်ကိုရုပ်ပေါင်းနဲ့ရှုပါဆိုတော့မျက်လုံးမှိတ်เสียမဟုတ်ဘူးကိုထေဝင်းမျက်လုံးနဲ့ရှုတာပြောတာရှုဆိုတာကမျက်လုံးနဲ့ကြည့်တာမျက်လုံးကိစ္စနားကိစ္စမဟုတ်နှာခေါင်းကိစ္စမဟုတ်ရှာကိစ္စမဟုတ်ကိုယ်ကိစ္စမဟုတ်မနောကိစ္စမဟုတ်ဘူးကိုထေဝင်းအဲ့ဒီသူ့စကားကိုသူ့စကားအတိုင်းတိုင်းကျွန်တော်တို့ကနော်တဲ့တယ်လीပြီဖို့ကိုကြံစီချက်တည်းနဲ့မထဲ့နဲ့ဖယားပြောတဲ့စကားထဲမှာကိုကြံစီချက်တည်းမထဲ့နဲ့ဖယားပြောတဲ့စကားကိုပြောတဲ့အတိုင်းတိုင်းနားလည်ဖို့ကပထမဥစွာအဓိကအရေးကြီးအဲ့ဒီတမာတိတိညာရပါမှဖယားစကားနားလည်လို့ရတယ်ကိုထေဝင်းရတမာတိတိညာမရဘဲနဲ့တက္ကရာဒိဋ္ဌိတွေနဲ့မိစ္ဆာဒိဋ္ဌိတွေနဲ့မြေဆန်းခရံပြူရံတန်လုံနေသည်မြခကြီးမရောက်တော့အသက်ကပြေးသွားမယ်ပြေးသွားတဲ့အထိလောက်တန်နေရမယ်ခကြီးကမရောက်တော့ခကြီးဆိုဘယ်ကလဲနိရောဓသစ္စာဖြစ်တဲ့နိဗ္ဗာန်အဲ့ဒါခီးဟာလာဥဒဝင်ဟာလာမောင်တန့်စင်သဘောပေါက်မယ်နော်ခကြီးကဘာလဲမိမိရည်မှန်းထားတဲ့နိရောဓသစ္စာနိဗ္ဗာန်တဏှာနိရောဓဖယားကရှင်းရှင်းလေးဟောတာဘာမှရှုပ်ရှုပ်ထွေးထွေးဒီစကားတွေမပေါ့တဏ္ဍတဏ္ဍတဏ္ဍချုပ်တာနိဗ္ဗာန်လို့ပြောတာအဲ့ဒီတဏ္ဍနားမလဲစရာဘာရှိလဲကိုတန့်ရှင်တို့ကိုထေဝင်းတို့ရဲ့လွယ်လွယ်လေးတဲ့တယ်လေးပြောတာခရကဘာတဏ္ဍလဲအယက်တဏ္ဍကွန်းတဏ္ဍဆေးလိပ်တဏ္ဍအစရှိသဖြင့်ဘောမျက်စီကမကြည့်ပဲမနေနိုင်တဲ့တဏ္ဍအပန်တွေကိုမကြပဲမနေနိုင်တဲ့နာတနာပေါ့နှာခေါင်းကမနမ်းပဲမနေနိုင်တဲ့နှာခေါင်းတနာပေါ့ရှားကမရက်ဖဲမနေနိုင်တဲ့ရတာတနာတွေပေါ့ကိုကမထိပဲကိုမနေနိုင်တဲ့ထိကိုထိကျင်နေတဲ့ထိစရာဖုဒ္ဓဗအာယုတနာတွေပေါ့ဆွဲလန်းနေဥပဒံကမဆွဲလန်းလို့ကိုမနေကိုမနေနိုင်မဲနဲ့ဆွဲကိုဆွဲလန်းနေတဲ့ဥပဒ္ဒါအဲ့ဒီဥပဒ္ဒါတဏှာတဲ့ညင့်တာပေါ့တဏှာပြည့်စရာဥပဒ္ဒါနာဒေသနာမှာရှိပါတယ်ကိုထေဝင်းအဲ့ဒါတွေကိုတဲ့တယ်လေးကြည့်လိုက်ကိုယ့်ရဲ့ကြံစီချက်တွေနဲ့ကိုယ့်ရဲ့လှုပ်ကြံချက်တွေနဲ့မလှုပ်ပါနဲ့ကိုယ့်ရဲ့ကြံစီချက်တွေကိုယ့်ရဲ့လှုပ်ကြံချက်တွေထက်လိုက်တဲ့အခါကျတော့ခကြီးကမရောက်ဘယ်ခကြီးလဲတဏ္ဏနိရောဓနိဗ္ဗာန်ဆိုတဲ့ခီးမရောက်တော့ဒါဆိုကိုထွေးဝင်းနေတဲ့သဘောပေါက်လာပြီပေါ့ဒါကြောင့်မို့ဖယားဟောထားတဲ့မဟာတတိပဒံတုံမှလည်းထင်တာတွေလုပ်လို့မရဘူးလို့ကိုထွေးဝင်းသဘောပေါက်ရုပ်ဆိုတာကခုနကကျွန်တော်ရှင်းပြတာစက်ကူမီးလောင်တာနဲ့တထောင်တာမီးလောင်တာနဲ့မတူဘူးပေါ့ကိုထွေးဝင်းစက်ကူမီးလောင်တာသွားပြီးတော့နှမျောတဲ့စိတ်မပါရင်အဲဓမ္မကြီးရတဲ့အဲ့ဒီကိစ္စမဝင်ဘူးဓာတုဝတ္ထုတဘာဝလောင်သွားမှာပေါ့အဲ့တထောင်တန်းလောင်လာတဲ့အခါကျတော့စက်ကူပဲဒါလည်းတဘာဝမိနဲ့စက်ကူနဲ့တွေ့လောင်မှာပေါ့ကိုထေဝင်းရဲ့မ
လောင်မဲ့ပဲနေမယ်အဲ့တဘာဝကြီးပဲအဲ့ဒီတဘာဝမှာမှကိုကမြင်လိုက်တဲ့အခါသက်ခုံးစပဋိစ္စရူပိစ္စဥပ္ပစ္စတိသက္ခုဝိညာဏတိဏ္ဏတိင္တိဖတ်တော့ဖတ်တာဖြစ်စရာဝေဒနာဖြစ်လာကျဘယ်နေဖြစ်တာလဲသက္ခုငွေတထောင်တာငွေသက္ခုကိုမိကလောင်လိုက်တဲ့အခါကျတော့အဲ့ဒါနှမျောတယ်ဆိုရဲဆင်းရဲတဲ့တရားကိုယ်မှာပေါ်လာတာအဲ့ဒီဆင်းရဲတဲ့တရားကိုခံစားလိုက်တာကဝေဒနာအဲ့ဒါခံစားလိုက်တာဝေဒနာဝေဒနာခံစားတာကိုထေဝင်းကျွန်တော်ကိုတန့်စင်တို့ကခံစားတာမဟုတ်ဘူးကိုထေဝင်းကျွန်တော်ကိုတန့်စင်တို့ကလူအဲ့ဒီလူမှီပြီးတော့မှပဋိစ္စလုပ်လို့ခံစားတဲ့ဝေဒနာကကျွန်တော်တို့ခမရတို့ရှိမှာပေါ်လာတာပေါ်လာတာအဲ့ဒါကတရားအမှန်အဲ့ဒီတရားအမှန်ကိုသိသွားတဲ့အခါကျတော့ကိုထေဝင်းကခံစားတယ်ဆိုတာမဟုတ်တော့ဘူးကိုတန့်စင်ကခံစားတယ်ဆိုတာမဟုတ်တော့ဘူးဥဆိုးလွင်ခံစားတယ်ဆိုတာမဟုတ်တော့ဘူးဥဆိုးလွင်မှာဥထေဝင်းမှာဥတန့်စင်မှာခံစားမှုဝေဒနာပေါ်လာအဲ့ဒါအမှန်အဲ့ဒီအမှန်သိတော့ဘာဖြစ်လဲသက်ကာယဒိဋ္ဌိပြုတ်သွားတာဘောကိုထေဝင်းဒီအမှန်တရားကိုသိသွားရင်သက်ကာယဒိဋ္ဌိပြုတ်သွားတာဘောကိုထေဝင်းဟုတ်တယ်နော်ဘောင်းတော့ရှင်ဟုတ်တယ်နော်အေးတေးသေးချာချာနားလည်ကြည့်အကြောင်းနဲ့အကျိုးကိုနားလည်ကြည့်ထင်တာမလုပ်နဲ့ရမ်းတာမလုပ်ကြနဲ့ဖခင်ကတဲ့တယ်လေးပြောတာအဲ့ဒီမှာရုပ်ကိုရုပ်ပေါင်းလိုက်ရှူဆိုတာပဋိစ္စဖြစ်လောက်တဲ့ရုပ်ကိုပြောတာပဋိစ္စဖြစ်လောက်တဲ့ရုပ်တွေကိုပြောတာပဋိစ္စဆိုတော့ပါဠိစကားနားလေကြည့်မဂ္ဂတစကားလည်းဖြစ်ကောင်းဖြစ်မှာပေါ့လေဖယားဟောကိုဖယားဟောလာတဲ့စကားတွေဆိုတော့မဂ္ဂတဖြစ်ကောင်းဖြစ်ပါဠိပေါ်လာတဲ့အခါကျတော့ပါဠိကမဂ္ဂတကိုမွေးယူလိုက်ပြီးတော့ပြောတဲ့စကားဖြစ်ကောင်းဖြစ်မှာပေါ့မြမလူတောင်းကျွန်တော်တို့မြန်မာပြည်တောင်ပါဠိစကားတွေမွေ့မွေ့ယူကြတာမွေ့မွေ့ယူပြီးတော့မြန်မာစကားမြန်မာစကားနဲ့ပြောနေတယ်လို့ပေါ့ဒါဆိုသဘောပေါက်မယ်နော်ဟုတ်ပြီဒါဖြင့်ရင်ဉာဏ်လုံးကိစ္စအဲ့ဒါမနှောနဲ့လုံးလို့မရဘူးဉာဏ်လုံးကိစ္စပြီးမှပြန်စဉ်းစားရင်စဉ်းစားအဲ့ဒါမနှောကပြန်စဉ်းစားတယ်မဉာဏ်လုံးကိစ္စမဟုတ်တာကြီးကိုဟာနားကိစ္စမဟုတ်တာနှာခေါင်းကိစ္စမဟုတ်တာခြေကိစ္စမဟုတ်တာကိုယ်ကိစ္စမဟုတ်တာတွေကိုမနှောနဲ့ရန်တံပြီးကြံစည်လို့ဘယ်တွေ့မလဲကိုထေဝင်းမနှောဆိုတာကမြင်ဘူးပြီးတာကြားဘူးပြီးတာနံဘူးပြီးတာရက်ဘူးပြီးတာထိဘူးပြီးတာကိုပြန်ပြီးတော့ရှင်ရင်မိတာပြောတာဒါမနကိစ္စအခုကရှုပါဆိုတော့ဉာဏ်လုံးကိစ္စအဲဒါလေးကျွန်တော်တို့တဲ့တဲ့မမအတိညာဉ်ရောက်သွားဖို့ကအဓိကအဲ့ဒါမလွဲစင်အဲ့ဒါလွဲသွားရင်မိစ္ဆာဒိဋ္ဌိခေါ်တာပေါ့အဲ့ဒါတဲ့သွားလို့ရှိရင်တမာဒိဋ္ဌိလို့ခေါ်တာပေါ့တမာဒိဋ္ဌိဆိုမြေဆန်းခရံပြိုးမလို့တော့မိစ္ဆာဒိဋ္ဌိမှမြေဆန်းခရံပြိုးရတာပွင့်မန်းတယ်ခကြီးမရောက်ဘူးလုံးတော်များအကုန်လုံးပွင့်မန်းတယ်အဲ့ဒါကိုအတ္တကိလမထနုယောဂလို့သဘောပေါက်တမာဒိဋ္ဌိပါရံတန်လောက်တာမရှိဘူးမြေဆန်းခရံပြိုးတာမရှိဘူးဒါမှမဟုတ်သူကခကြီးရောက်ခยีပေါက်တယ်ဘယ်ခยีလဲထပ်ပြောမယ်တဏှာနေရောတော့နိဗ္ဗာန်ံဆိုတော့နိဗ္ဗာန်ခยีကိုပေါက်သွားတာရောက်သွားတာအဲ့ဒါကမဟာတတိဝိဒံတုတ်ကိုနားလေဖို့လိုတယ်ကိုထွေးခွင့်ရဒါပြန်အခုရုပ်ပိုင်းကိုသဘောပေါက်အောင်ပြောလိုက်တဲ့အခါကျတော့ကိုထွေးခွင့်တို့သဘောပေါက်ပြီပေါ့နော်ဥမာတက်မဲ့ဆရာတမဲဆရာရုပ်ဆိုရှိတာပေါ့ဥမာတပါဆိုကိုအမတန်မြတ်နိုးတဲ့အိမ်ပေါ့ဗျာထားပါဆိုအိမ်မတော်မဆမိဘသိင်းလို့မိလောင်သွားရင်နှမျောတာပေါ့ကိုထေဝင်းရဲ့စုတ်တတတနဲ့ဖြစ်မှဖြစ်ရလေခြင်းဆိုဝင်းနေတာပေါ့အဲ့ဒါဓမ္မကြီးရဲ့ကိစ္စဖြစ်တာမိကြောင့်အိမ်မိလောင်နေပေါ့အဲ့ဒီလောင်သွားတဲ့တဘာဝကိုကိုကပဋိစ္စသွားလုံမိတာပဋိစ္စလုံလိုက်တဲ့အခါကျတော့ဝေဒနာပေါ်တာပေါ့ကိုသူဝင်
ရှင်းနေနော်ဒါကြောင့်မလို့ဗုဒ္ဓကအဲ့ဒီပဋိစ္စလို့လို့ပေါ်လာတဲ့ဝေဒနာကိုအရှုခိုင်းတာအရှုခိုင်းတာရှုတော့ဝေဒနာကဆင်းရဲနေဒုက္ခဖြစ်ဒုက္ခမရဘူးဗောကိုထေဝင်အဲ့ဒါကိုအဲ့ဒီဝေဒနာကိုတောကနဲ့ကတ်လိုက်တဲ့အခါကျတော့တောကပေါ့တိတ်ပြီးတော့ဆုံးရှုံးမှုပြင်းထန်လာကြီးမားတဲ့အခါကျတော့ပရိဒေဝမီးလောင်တာပေါ့မီးလောင်တာပြောတာတောကပူပင်နေပရိဒေဝမီးလောင်ပြီမီးတောက်ပြီတောကပရိဒေဝဒုက္ခအဲ့ဒါဒုက္ခပဲလို့ပြတာဘယ်နဲ့မှဒုက္ခမရဘူးအဲ့တော့မှသူကဒေါမနတာဆိုတဲ့တရားထပ်ပေါ်တာကိုထင်ဝင်ဒေါမနတာတရားဆိုတာကဒုက္ခရောက်နေတဲ့တရားတွေမှာဒီကြီးကြီးကျယ်ကျယ်စိတ်ဆင်းရဲတာကိုပြောတာအကြီးကျယ်ကြီးစိတ်ဆင်းရဲသွားတာကိုဒေါမနတာလို့ပြောတာဥပါယသာဥပါယသာပိုးတော်ဆိုးတယ်ဒေါမနတ္တနဲ့ပို့ပြီးဆိုးသွားတယ်ဘယ်လိုလဲယင်ထုတာတောင်အဲ့ဒီထုတဲ့ယင်မနာဘူးပေါ့အကယ်၍သောကပရိဒေဝဒုက္ခဒေါမနတ္တမဖြစ်ခင်ကိုယ်ယင်ကိုထုကြည့်လေဘုထေဝင်ရနာတာပေါ့ဗျဟုတ်လားသောကပရိဒေဝဒုက္ခဒေါမနတ္တအဲ့ဒီတရားတွေမဖြစ်ခင်ကိုယ့်ရဲ့ယင်ဘက်ကိုထုကြည့်ပါလားကိုယ်ပဲကိုကကိုထူကြည့်ကြည့်သူများပဲထူခိုင်းခိုင်းနာတာပေါ့ကိုထီဝင်ရနာတယ်အဲ့ဒါပေမဲ့တောကတရားပေါ်ပြီးပရိဒေဝတရားတွေပေါ်ပြီးဒုက္ခတရားပေါ်ပြီးဒေါမနတတရားပေါ်ပြီးအဲ့ဒီမှာသူကထူကြည့်တော့မနာတော့တချို့ကျွန်တော်ဇက်ပွဲထဲမှာကိုထီဝင်တို့ကြည့်ဘူးမှာပေါ့ကျွန်တော်တော့ကြည့်ခဲ့ဘူးလေစပွေးရလေတခါတည်းကြည့်တဲ့ပရိသတ်ကိုသဘာဝကြအောင်ယုတ်တိရှိအောင်တခါတည်းလွန်းကဆွေးရငိုးကပေါ့ဗျာဥမာထားပါစို့တာသမီတည်လို့တော်၎င်းလင်းတည်လို့တော်၎င်းဆုံးရှုံးမှုဖြစ်သွားတဲ့မိန်းမမှာငိုတာတခါတည်းငိုတာငိုတာဇက်ထဲမှာဇက်ထဲမှာငိုတာအဲမှာအဲ့ဒီတော့မှသူ့ရင်ဘတ်ကိုတခါသူကပြန်ထုပြပြီးတယ်ရင်ဘတ်ကိုထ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 ုပြီးငိုတာအကယ်၍ငူရာမပါပဲနဲ့သူ့ရင်မသူထုလို့ပဲရမယ်ကိုထေဝင်နာမှာပေါ့ဘယ်၃လေးချက်ထုရက်သွားမှာပေါ့နာလို့ဘယ်အထုခံအဲခုနတောကနဲ့ရှင်းလာတဲ့တရားနဲ့ရှင်းလာတဲ့အခါကျတော့သူ့ရင်ဘသူထုထုပြ၁၀ချိန်မက15ချိန်မကထုပြတယ်အဲပြီးတော့မိမျောပြီးတော့လဲသွားတာပေါ့ကိုထေဝင်ရဲ့ရက်တပံဟောဒီအဖြစ်မျိုးတွေကကျွန်တော်တို့လောကလူရဲ့မှာပေါ့မဖြစ်ကြဘူးလားဆိုဖြစ်တယ်ကိုထင်ဝင်ဖြစ်တယ်ဘယ်တရားကြောင့်ဖြစ်တာလဲအဲ့ဒီတောကပရိဒေဝဒုက္ခဒေါမနတဆိုတဲ့တရားတွေကြောင့်ဥပါယသာယင်ထုမနာဒုက္ခလို့ပြောသွားတာအမနာအကြီးမားဆုံးဒုက္ခပေါ့တောကကစတာတောကကစလာရတာတောကပရိဒေဝဒုက္ခဒေါမနတဥပါယသာဆိုတဲ့တရားတိအဆိုးဆုံးဖြစ်သွားတာအဲ့ဒါချမ်းသာတစ်စဲမှမဆွတ်ဘူးချမ်းသာတစ်စဲမှမဆွတ်တဲ့ဒုက္ခကြီးတက်တဲ့ဒုက္ခဒုံကြီးဒုက္ခအခဲကြီးအဲ့ဒါကိုပြောပြဒါဘုရားပြောတာလေဗုဒ္ဓပြောတယ်အမှန်ကအမှန်တော့ဘောကိုထေဝင်အမှန်တရားတွေကိုပုရုဇဉ်သိလာမသိလို့သိအောင်ပြောပြအဲ့ဒီတရားတွေကိုရှုဆိုတာကမျက်လုံးနဲ့ရှုရတာအဲ့ဒီသောကပရိဒေဝဒုက္ခဒေါမနတဥပါယသာဆိုတဲ့တရားတွေကမျက်နှာမှာပေါ်တာပေါ့ကိုထေဝင်ရဲ့မျက်နှာမှာပေါ်လာတာပေါ့ကျွန်တော်တို့တိယိုပီကဖွင့်ဆိုတဲ့ရုပ်28ပါးကသူ့ဟာသူတဘာဝမှာရှိတာမျက်နှာမှာပေါ်လာတာမဟုတ်ဘူးတဘာဝမှာရှိနေတဲ့ရုပ်မို့လို့ဗုဒ္ဓကဓမ္မမဟုတ်တဲ့အတွက်မဟောတာတိယိုပီက28ပါးသောယုတ်ဗုဒ္ဓမဟောဘူးအဲကုဏသောကပရိဒေဝဒုက္ခဒေါမနတဥပါယသာဆိုတဲ့ယုတ်တရားမျက်နှာမှာပေါ်လာတဲ့အတွေ့အကြောင်းနဲ့အကျိုးနဲ့ပေါ်တဲ့အတွေ့
ူကအဲ့ဒါကိုရှုခိုင်းတာအဲ့ဒီရုပ်နဲ့အဲ့ဒီတရားနဲ့အဲ့ဒီလိုကျွန်တော်တို့နားလည်ယူရတရားမဝင်တဲ့သဘာဝရုပ်တွေကိုကျွန်တော်တို့ကရှုရမလို့တေခပုဂ္ဂိုလ်မှာဓမ္မထဲမှာဝင်လာတဲ့ရုပ်ကိုကျွန်တော်တို့ရှုဖို့လိုတယ်ကိုထေဝင်တေခပုဂ္ဂိုလ်ရဲ့ရှုရရှုွက်ကအဲ့ဒီရုပ်ကိုရှုတာအဲ့ဒီဝေဒနာကိုရှုတာကိုယ်ကိုယ်ကိုရှုတာလို့မဟုတ်ဘူးနော်ကိုထေဝင်ကွဲတယ်နော်ကွဲပြီနော်ကိုယ်ကိုယ်ကိုရှုနေတာကကမ္မထာနမတွေရှုတာနီးမျိုးစုံနဲ့ပြောရှုတာအာကိုကိုကိုပဲအဒါမို့လားခန္ဓာကိုရှုတယ်အာဒါမို့လဲယုံနံကြီးကိုရှုနေတာအာဒါမို့လဲမိမကိုရှုတာမို့ယောက်ျားကိုရှုတာမို့မိမမရှိယောက်ျားမရှိဘူးအဲကိုကိုကိုကြီးအဒါမို့လဲယုံနံကြီးဆိုစကားအမျိုးမျိုးနဲ့ဆွဲပတ်ပြောနေကြတာဘာကိုပြောတာလဲကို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 ပြောတာယောက်ျားကိုယောက်ျားမို့ဘူးလို့ပြောနေတာယောက်ျားကိုယောက်ျားလို့လဲပြောနေတယ်အဲယောက်ျားကိုယောက်ျားလို့ပြောနေတာကပညာပရမတ်မှာတော့ယောက်ျားကိုယောက်ျားဆိုတာမရှိတဲ့အတွက်ယောက်ျားမဟုတ်ဘူးလို့ပြောတာကပရမတ်ဆိုတဲ့စကားလုံးနဲ့ထည့်လာတာပညာပရမတ်အဇိတကေတကံလာတို့သုံးတဲ့စကားလုံးဗုဒ္ဓသာသနာမှာဗုဒ္ဓပြောထားတဲ့ပညာပရမတ်မရှိဘူးအဲ့ဒါကိုထေဝင်သဘောပေါက်ဖို့လိုမင်းထပ်ပြောမယ်နော်ပညာပရမတ်စကားကိုယ့်ကိုယ်ကိုပညာအဲ့ဒီကိုကိုကိုဆိုရင်လူမရှိဘူးယောက်ျားမရှိဘူးမိန်းမမရှိဘူးဘသူမှမရှိဘူးရုပ်နဲ့နာမည်ရှိတယ်ဆိုတာပရမတ်ဆိုတဲ့စကားကအဇိတကေတကံမလတကုဒကိစ္ဆာယံတို့ရဲ့ဝါစကားတွေဗုဒ္ဓသာသနာမှာအဲ့ဒီစကားပြောကြမရှိဘူးလောကမှာသုံးနေတဲ့အတိုင်းယောက်ျားကိုယောက်ျားလို့သုံးလိုက်မိန်းမကိုမိန်းမလို့သုံးလိုက်အမေကိုအမေလို့သုံးအဖေကိုအဖေလို့သုံးသားကိုသားလို့သုံးသမီးကိုသမီးလို့သုံးညမကိုညမလို့သုံး၊တူမကိုတူမလို့သုံး၊ဒေါ်လေးကိုဒေါ်လေးလို့ပြော၊ဒေါ်ကြီးကိုဒေါ်ကြီးလို့ပြော။ဟုတ်ပလား?အဲ့ဒါလောကမှာသုံးတဲ့စကားတွေ။ဓမ္မရေးရနဲ့ပတ်သက်လို့ပြောတာမဟုတ်ဘူး။လောကမှာမသုံးမဖြစ်တဲ့စကားတွေ။ဟုတ်လား?ဒါအဖေပဲ၊ဒါအမေပဲမသုံးလို့ကိုမဖြစ်တဲ့စကားပြော။အဲ့ဒါအပြောမှခန္ဓာကခုနအဇိတကေတကမ္မလနဲ့တကုဒကိစ္ဆာယနာတို့ရဲ့တိဋ္ဌိတွေရဲ့စကားအဲ့အပြောကိုမခံအခုခေတ်မှာဆိုလို့ရှိရင်ကျွန်တော်တို့မဟာယာနကဇင်ဗုဒ္ဓဘာသာဆိုတဲ့ဂိုင်းပေါ့ဒါဗုဒ္ဓဘာသာဖြစ်အောင်ကျွန်တော်ထည့်ပြောတာနော်အခုခေတ်ဆိုရင်ဂျပန်ပြည်ရောက်နေတဲ့ဇင်ဗုဒ္ဓဘာသာဆိုတဲ့ဂိုင်းဇင်ဆိုတာလည်းဖျားဟောမဟုတ်ဘူးဗုဒ္ဓဆိုတာလည်းမဗုဒ္ဓဟောတာမဟုတ်ဘူးဒါပေမဲ့သူတို့ကဘာဖြစ်လို့ဗုဒ္ဓကိုရှည်တန်းတင်ပြောလာတာဖျားလည်းမဟုတ်ဘူးဗုဒ္ဓဟောတဲ့အထက်မှာပါကိုမပါတာအဲ့မပါပါပဲနဲ့ဇင်ဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာမဟာယာနဝါဒဗုဒ္ဓဘာသာဆိုပြီးတော့အဲဒီဗုဒ္ဓကိုထဲ့ပြီးသုံးလာကြဒါဗုဒ္ဓရာဖြစ်အောင်ကျွန်တော်ပြောတာဗုဒ္ဓသာသနာမှာထေရဝါဒမရှိဘူးမဟာယာနဝါဒမရှိဘူးဇင်မရှိဘူးဘာမှမရှိဘူးရှိတာကသစ္စာ၄ပါးပဲသစ္စာ၄ပါးနဲ့လွတ်နေတဲ့လောကအပျော်လောကအမြင်အာဖြဲ့ပြောတာရှိတယ်လောကအတိုင်းနဲ့သုံးပြောတာရှိအဲ့ဒါဗုဒ္ဓမဟုတ်လောကမှာလောကအတိုင်းနဲ့သုံးနေတာကယောက်ျားကိုယောက်ျားလို့သုံးတယ်မိန်းမကိုမိန်းမလို့သုံးတယ်ယောက်ျားကိုယောက်ျားလို့ပြောတယ်မိန်းမကိုမိန်းမလို့ပြောတယ်အဲ့ဒါလောကမှာသုံးတာအဲ့ဒီအသုံးကိုအဇိတကေတကံလနဲ့ပကုဒကိစ္ဆာယနာလက်မခံဘူးသူကဘာလက်ခံလဲပရမတ်ထဆိုတဲ့စကားလုံးလက်ခံတာပရမတ်ထဆိုတာဘာလဲပထဝီအာဘောတေဇောဝါယောတဲ့မာခြင်းပြော့ခြင်းပဲရှိတယ်တဲ့ယောက်ျားမိန်းမမရှိဘူးတဲ့ပူခြင်းအေးခြင်းပဲရှိတယ်တဲ့ယောက်ျားမိန်းမမရှိဘူးတဲ့ဖွဲ့စည်းခြင်းယိုစည်းခြင်းပြက်စည်းခြင်းရှိတယ်တဲ့ယောက်ျားမိန်းမမရှိဘူးတဲ့လှုပ်ရှားမှုတွန်းကန်မှုရှိတယ်တဲ့ယောက်ျားမိန်းမမရှိဘူးတဲ့အဲ့ဒါဆိုရင်သူတို့ပြောနေတဲ့ဇာတ်တွေကလည်းတဏ္ဏနိရောဓနိဗ္ဗာန်နဲ့မဆိုင်တဲ့ဇာတ်တွေဖြစ်တယ်လို့ဥထေဝင်းတို့ကျွန်တော်တို့သဘောပေါက်ဖို့လိုတယ်ဟုတ်ပြီနော်ရှင်းပြီနော်ဒါကြောင့်မလို့ဗုဒ္ဓလိုင်းမဟုတ်တဲ့ဇာတ်တွေကိုကျွန်တော်ကအခုဥထေဝင်းတို့နားလည်ဖို့ထဲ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 ့ပြီးပြောသွားတယ်
ထဲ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 ပြီးရှင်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 းပြသွားတာဘုရားတစ္ဆာလေးပါးနဲ့အခုလောကမှာသုံးရမယ်အတုံးနှုံနေတယ်တမျိုးစီလောကမှာလောကလို့တုံးလိုက်အမေကိုအမေလို့တုံးလိုက်အဖေကိုအဖေလို့တုံးလိုက်အမေမရှိဘူးအဖေမရှိဘူးတွားမလို့ရဘူးသဘောပေါက်တယ်နော်ညမကိုညမလို့တုံးလိုက်ဇနီးကိုဇနီးလို့တုံးလိုက်ညမနဲ့ဇနီးနဲ့ရောမလို့ ਨਹੀਂ တူအတူကန့်ကန့်ထားတူအတူကတ္တကတ္တထားချထားဒါဗုဒ္ဓလိုက်ဓမ္မကြီးရလားမဟုတ်ဘူးလူမှုရေးရမှာမမှားဖို့အတွက်နှစ်မကနှစ်မမယားကမယားမအေကမအေဒေါ်လေးကဒေါ်လေးဒေါ်ကြီးကဒေါ်ကြီးအဲ့ဒါလောကမှာမမှားဘူးလောကီမှန်မှဓမ္မခံဖြောက်နေတဲ့ကိုထေဝင်းဒါဘုရားလည်းငါလောကမှာလည်းမမှားစီရဘူး လောကုတ္တရာတရားတွေလည်းမမှားရဘူးအဇိတကိတကမ္မလာတို့ကလောကမှားနေတယ်မှားတဲ့အခါကျတော့သူတို့ရဲ့လောကုတ္တရာဆိုတာလည်းမရှိဘူးသူတို့ရဲ့ပန်းနိုင်ရှိမှမရှိတယ်သူတို့ပန်းနိုင်ကအပူအအေးတွေပဲရှိတယ်တဲ့မာခြင်းပျော့ခြင်းတွေပဲရှိတယ်တဲ့ဖွဲ့စည်းခြင်းယုံပြည့်ခြင်းတွေပဲရှိတယ်တဲ့လှုပ်ရှားရင်းတွန်းကန်ခြင်းတွေပဲရှိတယ်တဲ့အဲ့ဒါအပြင်ဘာမှမရှိဘူးဆိုပြီးပြောတာတော့ သူတို့ရဲ့အဆုံးသတ်ပန်းတိုင်ဆိုတာဘာမှအတိပဲမရှိတော့လူအတွက်မလိုအပ်တဲ့ဇာတ်တွေလူအတွက်လူကိုမလိုတဲ့ဇာတ်တွေဒါကိုအထက်ကရောက်ရှစ်ပါးလို့တခါထပ်ပြီးဇာတ်တွေကချဲ့ပြန်တယ်အဲ့ဒါဗုဒ္ဓသာသနာမှာမရှိဘူးဗုဒ္ဓသာသနာမှာရှိရလေးပြောပြအောင်မှာဘုဒ္ဓတကျွန်တော်တို့မူလပဏ္ဏတပါဠိတော်မှာနော်မူလပရိယာယဝေမူလပရိယာယ